ကဘာပေါ်ကအကျော်ကြားဆုံးအောင်နိုင်သူတစ်ပါးဖြစ်တဲ့အလက်ဇန္ဒားမင်းကြီးသူဟာမင်းသားအရွယ်မှာအသွေးခေါ်ပညာရှင်အရစ္စတိုတဲရဲ့တွင်တင်မှုကိုခံခဲ့ပါတယ်။တနေ့မှာအရစ္စတိုတဲကအလက်ဇန္ဒားကိုမေးခဲ့ပါတယ်။အရှိတမဘယံဖြစ်ခြင်းတဲ့အကြောင်းရင်းကဘာဖြစ်ပါသလဲ။ဘယံဖြစ်ခြင်းတဲ့အကြောင်းရင်းလားကျွန်တော်ဘယံဖြစ်လာရင်တကဘာလုံးကိုသိမ့်ပိုက်ခြင်းပါတယ်။ဒါဆိုဘယ်တိုင်းပြည်ကိုအရေးဆုံးသိမ့်ပိုက်မှာပါလဲ။ပထမအနေနဲ့အာရှကိုသိမ့်ပိုက်ရမယ်လို့မထင်ဘူးလား။အာရှကိုသိမ့်ပိုက်ပြီးနောက်မှာရောဘာလုပ်မှာပါလဲ။အဲ့ဒီနောက်မှာအာဖရိကကိုသိမ့်ပိုက်ပါမယ်။ကဘာတောင်ဝလောက်ကိုသိမ့်ပိုက်ပြီးတဲ့နောက်မှာရောဘာလို့မှာပါလဲအဲ့ဒီနောက်လာသိမ့်ပိုက်ချင်းဆိုတာဟာတညအတွင်းမှာအောင်နေတာမဟုတ်တဲ့အတွက်ကြောင့်အဲ့ဒီအခြေအတွင်းအသက်ကြီးလာမယ်မဟုတ်ပါလား အဲ့ဒီအချိန်ကြာရင်တော့ကျွန်တော်ဒီမှာပေါ့ဒီချင်းကလွှဲပြီးကျင်တဲ့အရာရှိအောင်မှာပါလားတခြားတိုင်းပြည်ကိုအောင်နိုင်ဒီဖြစ်စေမအောင်ဒီဖြစ်စေနောက်ဆိုရလဟာတေချင်းဖြစ်ပါတယ်ဒါဆိုအရှိတဟာတခြားတိုင်းပြည်ကိုသိမ့်ပိုက်ဖို့ဘာကြောင့်ယောဂာနေရတာလဲလူသားဖြစ်တဲ့ကျမတို့ဟာတေချင်းကိုဘယ်တော့မှရှောင်ရှားလို့မရပါဘူးဒါကြောင့်အလက်ဇန္ဒားမင်းကြီးဟာသူတည်ဆုံးတဲ့အချိန်မှာအရေးကြီးတဲ့တည်တန်းစာကိုထားရစ်ခဲ့ပါတယ်။ကျွန်တော်တည်သွားပြီဆိုရင်ကျွန်တော်လက်ကိုခေါင်းတလားပြင်ပမှာထုတ်ထားပါ။ကျွန်တော်လက်ကိုခေါင်းတလားအပြင်ဘက်မှာထုတ်ထားပါဆိုတဲ့တည်တန်းစာဟာသူဟာများပြားတဲ့တိုင်းပြည်တွေကိုသိမ်းပိုက်ခဲ့ပေမဲ့လက်ပလာနဲ့လောကကိုထွက်ခွာရတယ်ဆိုတာကိုလူတွေစီသိစေဖို့အတွက်ဖြစ်တယ်လို့သမိုင်းပညာရှင်တွေကပြောကြပါဗါတယ်။တေတာနဲ့တပြိုင်တည်းကဘာပေါ်မှာရရှိထားတဲ့စီစိန်ဥစ္စာနဲ့ဂုံအသေးရေကိုဘယ်သူမှမယူသွားနိုင်ပါဘူး။ဒါဟာသိချင်းဖြစ်ပါတယ်။ကျမတို့လူဘဝဟာမနှက်ဖြက်မှဖြစ်လာမယ့်အရာကိုမသိနိုင်ပါဘူး။တကယ်လို့ကျမတို့ဟာဒီကဘာပေါ်မှာဘဝကိုအဆုံးသတ်တာမဟုတ်ပဲတခြားဘဝကကျမတို့ကိုစောင့်ကြိုနေမယ်ဆိုရင်ကောသင်ဘာလုပ်မှာပါလဲတမားကျဆာဟာဒီကဘာပေါ်မှာဇာတိပဂတိကိုနဲ့ရှင်သန်တဲ့ဘဝရှိတယ်လို့ဝိညာဏကိုနဲ့ရှင်သန်တဲ့ထာဝရကဘာရဲ့ဘဝရှိတယ်လို့သင်ပေးနေပါတယ်ဝိညာဏကိုယ်နဲ့ရှင်သန်တဲ့ထာဝရကဘာထဲကဘဝလူတိုင်းမှာထာဝရရှင်သန်နိုင်တဲ့အခွင့်အရေးရှိပါတယ်။ဒါပေမဲ့အဲ့ဒီအခွင့်အရေးကိုရယူခြင်းဟာကျမတို့အပေါ်မူတည်နေပါတယ ရကဘာကိုရွေးချယ်တဲ့သူတွေမွေ့လျော်မဲ့ခြောက်ရဘဝပျော်ရွှင်မှုနဲ့ဝမ်းမြောက်မှုပဲပြေဝတဲ့ကဘာကိုဘယ်လိုသွားနိုင်ပါသလဲ